တော်တော်စားအောင်မလားရော့ မမဘာစားလို့ မိုက်စားရဲ့ဒီမှာလေဘစ်စကွတ်စားနေရဘစ်စကွတ်ရှိရရော့ ဟာမမစားရမို့နေစားတယ်မအောင် မဘာဖြစ်လို့တော့ ချောက်ချောက်ဒီဘာကြီးမလုံးဘူး ဟွန်းအဲ့ဒါကြီးတော့ဗာစားချင်တာတော့ ဂျယ်လီစား ဂျယ်လီအဲ့ဒါမောင်လှလား တာ မလားကြွေးဘူး အဲ့ဒါလဲ 哎呦我的妈！ လာဝင်မကြွေးနဲ့โอเค โอเค ဂျယ်လီရှိုးကျင်းတို့ဘယ်အရင်ဆုံးစားစားရင်ကောင်းမလဲ ဒါလေးစားမယ်လေဒါလေးကစိတ်ဝင်စားချက်ကောင်း အေးပြီးတော့လက်ပတ်ကလေးနော် ဟုတ်တယ်လက်ပတ် အယောင်ကကြတော့အပြရဲ့အနီရဲ့ရှိရဲ့ဘလူးလေးလည်းမသိဘူးရှိကြီးရဲ့ ဟုတ်တယ်ရွှေရွှေ ဒီလောက်လောက်ရှိတယ်နော်ဒီလောက်လောက်ရှိတယ်ဘာစီရလဲမသိဘူးအော်လက်ပတ်ကရဲ့တထေးသမီးလို့မဟုတ်ဟဲ့တကွင်းနဲ့တော့မကောင်းနော်သူကအနည်းဆုံးဟိုလောက်ပတ်လို့ရတယ်နှစ်ကွင်းခွဲဝါလက်ပတ်ကရောက်မိုက်တယ် မကမကြီးရောလေ ပြိုင်စားမယ်ရှင်ရတော့ရှင်နေယူနီကွန်စားပါမယ်ဒီနှစ်ခုတည်းက Miss Fruit လေးကိုရေးလိုက်နော် ဒါလေးအရင်ပို့ဆုံး အယောင်ပို့စုံနဲ့အသီးစုံဆိုတော့ဒါလေးတစ်ထုပ်ယူလိုက်မယ် တိလေးဒါလေးရှင်းတာပဲ ဟဲ ရှင်းတယ်အဝါလေးအဝါကြတမ်းရဘယ်ရလဲ တစ်ခုနဲ့တစ်ခုမတူဘူးပေါ့ သူ ဩ အနည်းကစတော့ပဲ ဟိုး ဒါတော့လိမ်မော်ရလားရှင်းတယ် ငယ်ငယ်တုန်းကစားတဲ့ M&M ချောကလက်ပါ เย้โอ้တွေ့တယ်လေ အေးတွေ့ခံလေးတွေဆိုအရင်တုန်းကဆိုရင်တော့လေနည်းနည်းသူကအထုပ်ကြီးလာတော့လေခါကျမကုတ်ဘူးဆိုရင်ကွာအဆိုရပြန်ကုန်ပါလေနော်အခုကျတော့ဒီလိုမျိုးလေးနဲ့ဆိုတော့အဆင်ပြေရယ်မောင်အိုး အကြည့် ဟဲ့အစတုံးကြီးရဲ့ငယ်ငယ်တုန်းကစားတာလေးကကြာနည်းနည်းအလုံးသေးတယ်လို့ပဲပြီးတော့လေဒီပေါ်မှာ M&M ဆိုပြီးတော့တစ်စိတ်လေးပါရယ်နော် အမပါ အခုချာမပါတော့ဘူးတော့ဘာဥတွေလည်းမသိဘူးကဲစားကြည့်မယ်အရသာတော့တူရယ်နော်ငယ်တုန်းကအတိုင်းပဲ အလဲမအောင်မပါရ အမွန်ဒီပါရရောက် အမစီ အမွန်စီလေးထဲထဲမှာပါတယ်တုံတုံစားကောင်းလားအော်ကောင်းတယ်ကောင်းတယ်မလေးတုံတုံလေးရတော့နော်မမဝိုင်တို့နဲ့အတူတူလေးတလားဂျယ်လီလိုက်စားရတယ်ပြီးတော့ချောင်းဆိုးတော့မလားမသိဘူးဒီတစ်ခါကျတော့ frizzy တဲ့ဒီဇိုင်းကကြတော့နော်ဟဲ့3မျိုးတောင်မှရှိတယ်ဘယ်လေးစားရင်ကောင်းမလဲဟာမယ် ဒီကနေ့ပြနေမှာပြင်နေတကူပါ အေးဖလင်းတကူအိုးမကြည့်ဘူးတော့တို့ဗျာအကြီးလို့ထင်တာအကြီးတော့မဟုတ်ဘူးနည်းနည်းလေးတော့မသိမကြီးလေးပေါ့အော်တုံတုံရမ်းကြည့်ချင်နေပြီကြကြပါဦး Oh my god တုံတုံမမတော့မမြည်ရသေးဘူးနော်ချင်လားမသိဘူးနော် ချင်းနေတော့ချင်း တော်တော်ချင်နေတဲ့ကြကြပါဦးဟဲ့တကယ်စားလိုက်တယ်တော့ ကောင်းလားပြန်ကောင်း ကောင်းလား ကောင်း ကောင်းတယ်အမေသူအချိုက်တွေတွေ့နေပြီငငယ်လေးတွေကမုတ်တွေစားတက်နေပြီကြကြပါဦးတားငယ်သေးတယ်သမီးလေးရဲ့ညီးကြည့်မယ် ချင်းနေ ချင်တယ်သူဘလို့စားလိုက်မျက်လုံးတစ်ချက်မမိတ်ဘူးတော့ချင်တယ်သိလားအပေါ်ကကြတော့တင်ဒီမရှူဂါလေးတွေကုတ်ထားရဲဆိုပေမဲ့ ဂျယ်လီကွက် ချင်တာပဲဂျယ်လီဟိုကချင်တာတဲ့ဒါမဲ့လဲစားလို့တော့ကောင်းတယ်နော်ဂျယ်လီရဲ့သဘောတရားရချင်းပြုံးပြုံးလေး ဟိုက flavor ၄မျိုးစီဒါလေး မမဝိုင်းတို့ရဲ့ eating show လေးကိုစုံနေကြည့်ပေးတော့ကျေးဇူးပါနော်နောက် vlog တွေမှာပြန်လည်ဆုံတွေ့ကြမယ်တတန်း